မြန်မာပြည်မှာဖက်ဒရယ်ဒီမိုကရေစီရုပ်ခွင့်ရတဲ့တရားမျှတမှုအထွတ်တိုင်းပွဲဝင်ညီကြကုန်တော့ပြည်သူပြည်သားအပေါင်းတို့ခင်ဗျာကျွန်တော်မျိုးထိုက်တယ်သိမှာကျွန်တော်တို့မြန်မာပြည်အခုအရေးတော်ပုံကြီးပါကျွန်တော်တို့ဒီတိုင်းပွဲတိုင်းနိုင်နေတယ်ကျွန်တော်တို့အရေးတော်ပုံကြီးကအောင်နေပြီဖြစ်တယ် အတူတပြည့်ဆိုရင်ကျွန်တော်တို့ဂုံယူဝမ်းပြောက်เสียอาတက်เสียအနေနဲ့မနေ့ကပေါ့နော် GNI ဒေတာမှာကျွန်တော်တို့စစ်ခွေးတွေရဲ့ရဟရယ်နော်အရာကူပါကျွန်တော်တို့ပြချနိုင်လိုက်တယ်ကျွန်တော်ရဲ့ GNI သူရဲ့ကောင်းညီအရန်ကိုဝမ်းတာဂုံယူပါတယ်ဆိုတာကျွန်တော်ပြောပြရစီဒါတယ်မကသေးဘူးဗျနော်တန်ချက်ကကားတန်ချက်ကကားကလည်းကျွန်တော်တို့နှိမ်နှင်းလိုက်တယ်ဆိုတော့မနေ့က KND ဒီ टाइप ဘွဲမှာကျွန်တော်တို့ရဲ့ KND သူရဲကောင်းတွေကတရားဝင်ကိုကြေညာချက်ထုတ်သားပါတယ်။ရဟတ်ယင်းတွေကတန်ချက်ကကားတွေကတင့်ကားတွေကကျွန်တော်တို့ခြေမုံ့ပလိုက်နိုင်တယ်။ဒါကျွန်တော်တို့ဒေါ်လာယေးတစ်ခုလုံးရဲ့အောင်ဘွဲပါ။ဆိုတော့တခါကျွန်တော်မြန်မာပြည်เนาะအနောက်ပြားဘိုင်းမှာဆိုလို့ရှိရင်လည်းမနေရပါတော့เนาะကျွန်တော်တင်ပြသွားတယ်။သင်မောပါမြုပ်ပလိုက်စစ်ခွေအကောင်90လောက်င za ဖြစ်သွား ဆိ so, so way, ုမှမနေ့ကဒီနေ့ data မှာဆိုရင်လေစစ်ခွေအကောင့်30နဲ့90ကျားကိုမျိုးဩဇာဖြစ်သွားတယ်။ဒါကခီလာနာဖြစ်သွားတဲ့ကောင်ဒီမပါသေးဘူး။နော်ကျွန်တော်တို့조ကန့်ဖြစ်သွားတဲ့ဟာဒီမပါသေးဘူး။ဆိုတော့ကျွန်တော်တို့ကတိုက်ပွဲတိုင်းနိုင်နေတယ်။နော်တိုက်တိုင်းနိုင်နေတယ်။စစ်ခွေတွေကတိုက်တိုင်းရှုံးတိုက်တိုင်းပြတ်ခွင်းသေးဝတ်သေးသေပြီးတော့ခွေးပြေးဝက်ပြေးပြေးနေရတယ်။ဒါပြီကျွန်တော်တို့လက်ရှိ မည်ပြင်အမှန်တရားပါကျွန်တော်တို့ဒီ2020နှစ်ကနှစ်ဦးဇန်နဝါရီလဇာမဲရှိတည်တယ်ကျွန်တော်တို့တိုက်ပွဲတွေအောင်ပွဲတွေကတကယ်ကိုအရှင်းအုံနဲ့ထပ်မှန်ရရှိနေပါဘီဒါကြောင့်မေအောင်လိုင်းလို့လဲပို့ပြီးတော့ယူခါလာတယ်ဆိုတော့ကျွန်တော်တို့ဒါကတည်နေဒီအခုကြားပါတယ်မေအောင်လိုင်းကသူ့ရဲ့ဒိုင်းမှုတွေတက်မှမူးတွေ ရဲမှုတွေအရာတွေကိုအမိတ်ပေးတယ်တဲ့။သုံးလအတွင်းမှာကျွန်တော်တို့ဒီ LDF ဒီ PDF ကိုအပြတ်မရှင်းနိုင်ရေ။ຢາတွေကနေဖြုတ်ပြစ်မှာဆိုပြီးတော့အမိတ်ပေးတယ်ဆိုတဲ့တရားစကားထွက်လာပါတယ်။ဆောရယန်သူကခွေးယုလိုပဲမြင်မြင်တမက်ကိုက်ဖို့သူတို့လုပ်နေပြီ။ဒါကြောင့်မလို့ကျွန်တော်တို့ဒေါ်လာရေးဘော်တွေအားလုံးကလေ ဒါနဲ့ပတ်သက်ပြီးတော့ကြိုတင်ပြင်ဆင်ထားဖို့လိုပါတယ်ဒီနေရာမှာเนาะကျွန်တော်တို့တက်ထဲမှာရှိတယ်တကယ်ကိုဘော့ဗျာเนาะလူစိတ်ရှိခဲ့လူ мян ရှိမယ်ဆိုရင်ကျွန်တော်ဒီနေရာနေသတင်းစကားပါချုပ်ခမားတို့တွေရဲ့တနက်ပြောင်းကမင်းအောင်လိုင်ဗတ်ကူလှဲ့ဖို့ချိန်ကြနေပြီเนาะတက်ရင်းမှုတွေတက်မှမူးတွေခမားတို့လက်ထက်မှာတက်ရှိတယ် ခင်ရတို့ရဲ့ပြောင်းကမေအောင်လိုက်ဘက်ကိုလှဲ့ဖို့အချိန်ရောက်နေပြီခင်ရတို့ကရှေတန်းလွတ်တဲ့အချိန်မှာခင်ရတို့ကရှေတန်းမှာကျွန်တော်တို့ဒေါ်လေးသူရဲကောင်းနေနဲ့ပေါင်းဖို့လိုနေပြီခင်ရကျွန်တော်တို့ဒေါ်လေးသူရဲကောင်းနေဌာလနဲ့သနန်းစင်းပြီးတော့လင်းမြေကိုခံတိုက်ရတယ်သင်းမောက်ကိုမြုပ်ပြစ်တယ်တင်ကားတဲ့တန်ကြတ်ကာကားတွေကိုချိန်ပုံးပြစ်နေတယ်ဒီလိုလက်နက်မဲ့ပြည်သူဘဝကနေပြီးတော့ဌာလသနန်းစင်းပြီးတော့ သူမင်းနဲ့လုတ်တနက်နဲ့တိုက်လာတဲ့ကျွန်တော်တို့ဘီသူစစ်စစ်တွေတတ်တီးရှိရခင်များတို့ကအဲ့လောက်လीတတ်တီးမရှိရဘူးလားခင်များတို့တတ်တယ်။အကုန်လုံးတရေဘောကြောင်တဲ့ငကြောက်တွေကြီးပဲလားအဲ့တော့တတ်တယ်။လူစိတ်ရှိမဲ့ထင်နဲ့လူတွေခင်များတို့မိသားစုမှလူမဟုတ်ဘူးဘီသူအရောက်ချင်းစီတိုင်းမှာမင်းအောင်လိုင်းကခင်များတို့ကိုသက်ခိုင်းလို့ဖြစ်ဖြစ်ခင်များတို့ပါခင်များတို့ break wash ဖြစ်ပြီးတော့ဗစိုးအောင်တော့ဖြစ်လို့ တော်ဝင်ရဆိုတော့တော့ကာပါအောက်ကနေပြီးတော့ပြည်သူကိုတတ်တာပဲဖြစ်ဖြစ်ကြောက်ဘီသူတွေရတယ်အသက်ရှင်နေအဲ့တော့ခမရိုးတွေလေနောင်ဓာရဖို့အချိန်ရောက်နေပြီအချိန်မနှောင်းခင်ခမရိုးတွေအားလုံးတန်းတ်ပြောင်းကိုမင်းအောင်လိုက်ဘက်ကိုလှဲ့ဖို့အချိန်ရောက်နေပြီခမရိုးတွေရိုးကြိုက်တဲ့ကောက်ရိုးပုံစောက်ခွေးဘွား ခွေးပစုံဘွားခွေးလက်ထားဒီဘွားကလေကျွတ်လို့ဖို့အခြေရောက်နေပြီအ мян ဆုံးအမြင်မှန်ရပြီးတော့ပီသူထံကိုလက်နဲ့ချက်ပြီးတော့အလင်းဝင်ဖို့အခြေရောက်နေပြီဒါကိုပြောကျင်တယ်ဒါမှမဟုတ်ရင်ပီသူတွေကအစုံးစွန်တိတိုက်မှာဖြစ်တဲ့အတွက်ခမည်းတော်တွေအားလုံးအကုန်လုံးအဖြစ်ပေးခံရမှာဖြစ်တယ်အခုခွေးယူတွေ မြလိုင်းကရှူးတိုက်တိုင်းကိုက်တဲ့ခွေးယူပြီးသူကိုရက်ဆက်ရုပ်မာတဲ့နေရာမှာဒော့တော့ကိုပိုဆိုးလာတယ်တနေ့နဲ့တနေ့ပိုဆိုးလာတယ်ဟောတနေ့ ਆ ဆိုလို့ရှိရင်လည်းကြီးကြီးလိုက်ကျွန်တော်ကကသူရဲကောင်းလေးနေအောင်ဖမ်းပြီးတော့လေပင်းကိုတန်ချိုးနဲ့ခြိပြီးတော့ကျိုးတုပ်ထားတယ်နှိပ်ဆက်ထားတာလေရစေအောင်မရှိအောင်နှိပ်ဆက်ထားတယ်သပင်ကိုဒစားစီဆွဲထုတ်ပြီးနှိပ်ဆက်ထားတယ် ကြုံတူဘကမီတဲ့လူတွေကြတော့တို့ရောကလူလိုသဘောမထားဘူးရန်သူဆိုပြီးတော့ဂျက်ကလင်းငက်ကလေးတော့တံမိုးမထားဘဲနဲ့နှိပ်စက်နေတဲ့ချင်းပါကျွန်တော်တို့ကလည်းစစ်ဦးဘလူးဆိုပြီးပြန်လောက်ဖို့အချိန်ရောက်နေပြီရန်သူကိုရန်သူလိုဆက်ဆံဖို့အချိန်ရောက်နေပြီရန်သူကိုနေလိုမီလိုကျင့်ကိုကျင့်ရမယ်အချိန်ရောက်နေပြီ జనరల్ ရိ စစ်ပွဲကြီးနိုင်ဖို့ဆိုတာကကျွန်တော်တို့တိုက်ပွဲတွေတိုက်ပွဲတွေပေါင်းများစွာစုပေါင်းပြီးတော့နိုင်တဲ့အခါမှာကျွန်တော်တို့တိုက်ပွဲကြီးကိုအားလုံးစုပေါင်းလိုက်ကြဒီစစ်ပွဲကြီးဖြစ်လာတယ်ဆိုတော့ကျွန်တော်တို့မြန်မာပြည်အနောက်မှာကျွန်တော်တို့တိုက်ပွဲတွေအမြဲတမ်းဖြစ်တယ်တော်တော်ဒီစစ်ပွဲကြီးဒုတိယလှလှရေးစစ်ပွဲကြီးနိုင်ဖို့ကကျွန်တော်တို့ပြည်သူအရောက်ချင်းစီတိုင်းက ကိုတိုင်းတာဝင်ယူပြီတော့ကိုတိုင်းပါဝင်နိုင်မှုလိုရဲဆိုတာကိုကျွန်တော်တင်ပြခြင်းလေအထူးသဖြင့်တော့ကျွန်တော်တို့ရန်ကုန်နဲ့မန္တလေးကျွန်တော်တို့မြန်မာပြည်လုံးကိုလှစ်လာကြည့်လို့ရှင့်เนาะစစ်ဘေးမရှောင်ရတဲ့ပြည်နေတဲ့တိုင်းမရှိသလောက်လေရန်ကုန်နဲ့မန္တလေးနဲ့နည်းနည်းလေးလွတ်တယ်ဆိုတော့ရန်ကုန်နဲ့မန္တလေးကပြီးသူတွေအနေနဲ့ကျွန်တော်ထပ်ပြီးတော့ ကြံပြခြင်းနဲ့ကျွန်တော်တို့တွေအေးသွားလို့မရပါဘူးရန်သူရဲ့လက်ပြားမှုတွေအောက်မှာအကြောက်တရားတွတ်သွင်းမှုတွေ झ्या တဲ့မှာကျွန်တော်တို့တွေးဝေသွားလို့မရပါဘူးကျွန်တော်တို့ဝေဝါးသွားလို့မရပါဘူးကျွန်တော်ကဒုတိယလွတ်လပ်ရေးစစ်ပွဲကြီးကိုနိုင်အောင်တိုက်ရမှာဖြစ်တဲ့အတွက်ပြည်သူအရောက်ချင်းစီတိုင်းအရောက်ချင်းစီတိုင်းကကျွန်တော်တို့အရှက်အုံမြင့်ပြီးတော့ပုံမို့ပြီးတော့တိုက်ပွဲဝင်နိုင်မှုလိုပါတယ် ဆိုတော့ကျွန်တော်တို့ယန်သူကိုယန်သူလိုကျွန်တော်တို့ကြင့်ကြမယ်ယန်သူကိုက <laughs> ျွန်တော်တို့ကအကြောက်တရားကိုရပ်အောင်ကျွန်တော်တို့ပြန်သွင်းပေးကြရမယ်ဒါကိုကျွန်တော်အနေနဲ့ဒီနေ့အေးတကြီးတင်ပြချင်ပါတယ်။ဟုတ်အေးချိသောနောက်တစ်ချက်ကပါလေကျွန်တော်တို့ဘက်မှာလူဆွာအေးမြင့်တွေရှိတယ်။ပီသူကကိုယ့်ဘက်မှာရှိတယ်။ကျွန်တော်တို့မှာစိတ်ဓာတ်တွေရှိတယ်။ သောတော့ကျွန်တော်ဘက်မှာမရှိတာကမဟာပြွာမြောင်လက်နဲ့အဲ့တာမရှိဘူးเนาะနောက်တစ်ခູ່ကပြီးကျွန်တော်တိုက်ပွဲဝင်တဲ့ရဲဘော်အယောက်ရှင်းစီတိုင်းကိုကျွန်တော်တို့တွေလက်နဲ့တွေမတက်ဆင်ပြေးနိုင်တိပြူးရန်သူကငွေချင်းနဲ့ရန်ရီအကြီးကိုချုပ်깟ရတယ်ဒါသည်လက်ရှိညီပြင်နေဌာန်ဆိုတော့ရန်သူကပြီးသူတွေကိုဒီနေ့တနေ့ကြက်ရက်ကြက်အောင် တော့စပယ်ကြီးໝွေလိုရစ်ဖို့調査နေတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ဖုန်း data တွေနဲ့ပတ်သက်ပြီးတော့ဇေးတက်သွားတာ SIM card တွေဇေးတက်သွားပြီးတော့ register လောက်ခိုင်းတာ meter တွေကို digital box တွေဖြစ်အောင်လုပ်တာဒါတွေအားလုံးဒီລະ गांव CCTV တွေ light တက်နေခြင်းဒီລະ गांव အခု CDM စီရင်နေ light down နေခြင်းဒီລະ गांव ဒါတွေအားလုံးဒီယန်သူက date ရက်တွေကျက်တဲ့ကျက်ဖို့လောက်ဖို့調査လာနေတာဖြစ်ပါ ဒါကိုကျွန်တော်တို့ပြည်သူတွေကသူတို့ပြည်ဒေါ်လာရေးမှာပါဝင်နေတဲ့သူတွေအရောက်ချင်းစီတိုင်းကပြန်လည်တွန်းလှန်ပြီးတော့ကျွန်တော်တို့ခြေမုံးပြစ်နိုင်မှုလို့ပါတယ်အဲ့ဒါတစ်ချက်နောက်တစ်ချက်ကအခုမနေ့ကကရင်နီဘတ်မှာဒီကောင်တွေအထိနာတယ်နော်စကိုင်းတိုင်းဘတ်မှာဒီကောင်တွေအထိနာတယ်ချင်းပြည်နယ်ဘတ်မှာအထိနာတယ်ကရင်ပြည်နယ်ဘတ်မှာအထိနာတယ်အဲ့တော့အထိနာတဲ့အတွက်ဒီကောင်တွေကလက်နက်ကြီးတွေလေးမြန်နေအလုံးရင်းတဲ့ တော့ပြီးတော့တာလွန်အင်းအင်းအားနဲ့တို့တို့တွေကျွန်တော်တို့ဘက်ကတိုက်ခိုက်လာဘူးတို့လုတ်ပါလိမ့်မယ်ဓာတွေကိုကျွန်တော်တို့အမြန်ဆုံးဖြတ်တောက်နိုင်မှုလေတို့ပါတယ်ဆိုတော့ဒေတာတကူကဒီကောင်းနေလေးမြန်သုံးမယ်မြောက်တီသုံးမယ်တန်ချက်ကဂားတွေသုံးမယ်လေးမြန်နဲ့ပတ်သက်လို့ကတော့ကျွန်တော်တို့ကဒီမဟာဗျူဟာမြောက်ချိန်မုန်းခြင်းတွေကျွန်တော်တို့မများလုတ်နိုင်ဘူးလူတယ်ဆိုတော့ဒါကိုကျွန်တော်တီးတန့်ဆွေးနွေးနေတယ် လီ мян ချိန်မ <laughs> ုံးတာလီစီချိန်မုံးတာလီငွဲ့ချိန်မုံးတာအဲ့ဒါတကယ်ခုနကအမြောက်ကြီးလေနော်သူတို့ရဲ့စစ်ခွေးတွေတင်တဲ့ ગા တွေတန်ဆက်က ગા တွေကိုယ့်ရဲ့ဒေသကိုမရောက်လာဘူးကချိန်မုံးဖို့ကပို့ပြီးတော့เจပြက်နေပုံမို့လွဲခုတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ ગા လမ်းတွေကိုကျွန်တော်တို့ဖျက်ကြမယ်ယထာလမ်းတွေကိုချိန်မုံးကြမယ်ဆိုတော့ ગા လမ်းတွေသူတို့သုံးမဲ့ ગા လမ်းတွေကိုကျွန်တော်တို့က အရေးဥဆုံးတာဥယောင်ကျွန်တော်ခြေမုံးမှရမှာပါဆိုတော့ဥပမာပြောရရင်ရန်ကုန်မတော်လေးကားလန်းနေရှိမယ်နော်လမ်းအောင်ရှိမှာလမ်းပစ်ရှိမယ်ဒါကကျွန်တော်တို့ခရင်နီဘက်ကိုသွားတဲ့လမ်းနေရှိမယ်နော်သခိုင်းဘက်ကိုချင်းဘက်ကိုသွားတဲ့လမ်းနေရှိမယ်အဲ့ဒီလမ်းနေမှာလမ်းနေမှာကျွန်တော်တို့စစ်ခွေးတွေကိုနော်ကျွန်တော်တို့ဒိုက်ပွဲနာကျွန်တော်ရဲ့စခမ်းနာနှီးတော့မှတမ်ဘုတ်ဂျူရာမျိုးမဟုတ်ပဲနဲ့ဒီဘက်ကိုထဲထဲဝင်ဝင်ပြီမတ်ဘတ်ဒီအထူးသဖြင့်အဲ့ဒီဘတ်ဒီမှာကျွန်တော်တို့ ထောက်ပေါက်ပြီးတော့နော်ဒေသဆိုင်ရာကကွေးတစ်ဖက်တော်၎င်းစပက်ရှယ်ကွန်မန်ဒိုရင်းနဲ့တော်၎င်းနော်ကျွန်တော်တို့ရိကဒါကိုလမ်းနေကိုသုံးစားလို့မရအောင်ကျွန်တော်တို့ဖျက်ဖို့လိုပါတယ်နောက်တစ်ခုကကြတော့ခုနကမဟာဗီရမြောက်ချိန်မုံကြီးဖြစ်တဲ့လေယာဉ်ပြန်တွေကတော့ကျွန်တော်တို့調査နေကြမယ်ဆိုတာကျွန်တော်ယုံကြည်တယ်အဖွဲ့အစည်းအသီးသီးကတော့調査နေပါပဲနော်စတော့ကွန်ထရိုးလ်တာဘလို့ဟာမျိုးနော်ရေဒါကြီးနဲ့ အရောဘလိုချိန်မုန်းမလဲလင်းပြေးလမ်းတွေကိုကျွန်တော်တို့ဘလိုချိန်မုန်းမလဲလင်းစီလောင်ကနေလင်းစီတွေတဲ့ကားတွေကိုဘလိုချိန်မုန်းမလဲရက်ထားတဲ့လင်းမြန်တွေကိုဘလိုချိန်မုန်းမလဲလင်းမောင်းတဲ့စစ်ခွေးလက်ဓာတ်တွေကိုဘလိုချိန်မုန်းမလဲဓာတ်တွေအားလုံးပူတော့အဖွက်စီအဖိဖီကကြံစီကြိုးစားနေပဲဆိုတာကျွန်တော်ယုံကြည်တယ်ကျွန်တော်ဘာကြောင့်ဒါကိုရေးရကြီး ပြောနိုင်တလဲဆိုတော့ကျွန်တော်တို့ဒီတော်လန်ရေးကြီးမှာလက်လက်ကိုင်တော်လန်ရေးကိုစပီးစင်လွဲခရဲကเนาะကျွန်တော်တို့에브ရေ့ချ်ပေါခမှန်းကြီးအားဖြင့်ဆိုရင်ရန်သူစစ်ခွေးတွေတိတလောက်ကို300လောက်မြေဩဇာဖြစ်တယ်ခွေးသိဘတ်သိတေးနေတယ်တကအနည်းဆုံး2000လောက်ကဒံရအရဆိုတော့မနစ်ကဇနစ်แท้มาတယ်ရန်သူအင်အား5000လောက်ကပြုံးတီးသွားပြီเนาะ အဲ့တော့ကျွန်တော်တင်ပြကြတယ်ဆိုတော့နောက်တစ်ခုကျွန်တော်တင်ပြကြတယ်ဆိုတော့ဒါတော်မှကိုယ့်ဘာမှလက်နက်ကမပြည့်စုံသေးဘူးเนาะဓမ္မဘောက်အတွက်ကိုမပြည့်စုံသေးဘူးเนาะဒါတွေကိုကျွန်တော်တင်ပြကြတယ်တကယ်လို့သာဒီဖွဲ့တွေဒီဖွဲ့တွေဒီဖွဲ့တွေမှာပြည့်ပြည့်စုံစုံဒါရှိခဲ့မယ်ဆိုရင်ရန်သူမနစ်ကတစ်နှစ်เทနဲ့ကို9000နဲ့တစ်သိန်းချာပြုတ်ပြီးသွားပြီအဲ့ဒါပေးကြ ဘာကြောင့်လဲဆိုတော့ကျွန်တော်တပြကြတယ်မျိုးပြဒေသတွေမှာမျိုးပြပျောက် जा တွေမစ်ရှင်တွေကအများထဲလုံးသတင်းတွေတက်မလာတာရှိတယ်ဘာကြောင့်လဲဆိုတော့တခါတစ်ရံမစ်ရှင်လုတ်ပြိမဲ့မအောင်မြေခဲ့တဲ့အခြေအနေရှိတယ်တခါလေကြာလို့ရှင်မစ်ရှင်တစ်ခုတည်းကိုစေချိန်လောက်ဂျိုးစားနေတဲ့ဂျိုးစားခဲ့တဲ့မျိုးပြပျောက် जा တွေရှိတယ်တကယ်လို့သာအဲစေချိန်လုံးကသာအောင်မြင်ခဲ့ တံဂျင်းကိုစစ်ခွေး၁၀កောင်ပဲမျောសាဖြစ်အောင်အကောင့်တရားကြွသွားပြီ။เนาะအဲ့တော့ခုကျွန်တော်တင်ပြတယ်။အဲ့တော့ကျွန်တော်တို့ဘက်ကစိန်ခုံမှုကဘာလဲဆိုတော့ခုနကဒံပေါက်တွေချက်တဲ့နေမှာစစ်စည်းကမကောင်းတာเนาะနောက်ထပ်ကြတော့လုံလောက်လောက်မရှိတာအခက်ခဲရှိတဲ့စိန်ခုံမှုတွေကြောက်ကျွန်တော်တို့ညှို့ပြပြကြောင်းချတယ်เนาะမစ်ရှင်တွေတချို့တွေမအောင်မြင်တာတွေရှိတယ်။ဥပမာဆိုလို့ရှိရင်ကျွန်တော်တို့၁၀ချိန်ကြိုးစားတာတစ်ချိန်လောက်ပဲအောင်မြင်တာတွေရှိတယ်။ ဓာရီဒီလက်တွေ့အနေထားဓာရီအားလုံးကိုကျွန်တော်ကရဲရဲကြီးပြီးသူကိုတင်ပြလို့ရတယ်တကယ်လို့ဒါကျွန်တော်တို့မှာ quality ကောင်းကောင်းပစ္စည်းတွေရှိတယ်ဆိုရင်ကျွန်တော်တို့ဘက်ကလူသွားအသေးမြစ်တွေအသေးတော့ပုံတက်သားတွေကအစင်သက်ဖြစ်ပြီးတော့တိုက်ပွဲကအများထဲဝင်နေတဲ့အတော့နှင်းစင်းနဲ့အမျှအုံအုံကျွတ်ကျွတ်ဘုံညံနေမှာဖြစ်တယ်ဒါကိုကျွန်တော်တင်ပြချက်လဲနောက်တစ်ခုအခုကျွန်တော်တို့ဒေါ်လာရေးရပေါ့တယ်တိုက်ပွဲမှာကျွန်တော်တို့ လူတိုင်းကလက်လက်အဆုံမရှိဘူးဒါကကျွန်တော်တို့လည်းသိပြီးသားရန်သူလည်းသိပြီးသားဆိုတော့ဒါကိုကျွန်တော်တို့အဖြေရှာဖို့လုပ်တယ်အဖြေရှာဖို့လက်တွေ့လည်းလှောက်ဆောင်နေကြတယ်ပထမဆုံးကျွန်တော်တို့တူမီလီရင်းနဲ့တိုက်ကြအခုဆိုကျွန်တော်တို့တရောက်ထိုးတော့နော်နောက်တခါကျတော့စီမီအော်တိုတို့ဒါတွေကျွန်တော်တို့ဖြစ်လာပြီဆိုတော့တစ်ဖက်ကလည်းကျွန်တော်တို့နိုင်ငံတကာရဲ့အကူအညီဖို့အဲ့တော့အခုကျွန်တော်တို့ကမျိုးလင့်လာတော့ရှိတာပေါ့ဒါပေမဲ့အဲ့အာကြီးကမသေးကြဘူးဘယ်နှနေမှမသိဘူး เนาะอะห่ากตูเป้มาโกย่มากิจสารสรอกเจนโรกาควอาคกูပ <laughs> ြီးတော့กွတ်ဖတ်ခုเกတင်มาရမှာဖြစ်တဲ့အထွတ်ကျွန်တော်တွေပြီးသူတွေတော်လည်းရေးပေါတွေအေးရတော့ဘုံတက်သားတွေကကျွန်တော်တွေလုတ်ဆီာရှိတာတွေလုတ်နေကြတယ်ဆိုတော့ဒါလေးကိုလည်းကျွန်တော်တင်ပြချက်ဆိုတော့အရေးအကြီးဆုံးကဗျာကျွန်တော်ဥမာဆို၄ကီကောင်มาတက်ဘွဲဖြစ်တယ်ဒေသခံတက်ဖွဲ့ဝင်နေเนาะ PDF ဒီ LDFT အလေတာတနက်ကကြီးရတာရှိတယ် နော်တနက်မရှိလို့ကျွန်တော်တို့ရှံရလာနေရှိတယ်တခြားဌာတွေမှာလည်းထုံနှိ၎င်းမင်းမြို့ပြတော့ကျွန်တော်တို့ပျောက် जा နေအဖွဲတိုင်းမှာသာကျွန်တော်တို့လူစုံတက်စုံလက်နက်တွေနော်ရှိမယ်ဆိုရင်ရာကုန်ဖြစ်ဖြစ်မန္တလေးဖြစ်ဖြစ်ပြည်ဖြစ်ဖြစ်နေပြည်တော်ဖြစ်ဖြစ်ဒီကောင်းနေအတုံးရုံနေမြို့ပြတိုက်ပွဲတွေဟာဖြစ်ပြီးတာကြာပြီဆိုတော့ဓာတွေကစိန်ခေါ်မှုတွေဖြစ်တယ်ဆိုတာကိုကျွန်တော်ကပြီးသူကိုတပြတ်ချင်းဖြစ်တယ် ပြီးဒူရေလဲဒါကိုကြားပြီပြဖြစ်တယ်ဆိုတာကိုကျွန်တော်ယုံကြည်တယ်။ဒါအပြည့်ဒါညက်ပတ်သက်ပြီးတော့ကျွန်တော်တို့ဥစားအဖွဲ့အစည်းတွေကဘာလုံးသွင်းတယ်ဘယ်လိုဖြစ်ရှင်းသွင်းတယ်ဆိုတာကိုလဲကျွန်တော်တို့ရှေ့မှာတင်ပြခဲ့တယ်။ဒါအပြည့်ကျွန်တော်တို့တွေဒီကွာပါကုလဲကြိုးစားနေကြတယ်။တကယ်လို့ဒီအရင်တော်ဘုံကြီးမှာကျွန်တော်တို့တဖက်ကလဲမဟာ병ဝမြပြတ်တီမဟာ병ဝမြလက် net တီကိုကျွန်တော်တို့ချိန်မုံးနိုင်တယ်။တဖက်ကလဲကျွန်တော်ရဲ့ဒေါ်လိုင်းရဲဘော်တွေအတွက် quality ကောင်းတဲ့ เมโกตี้ริเนเนตี้ริอตออเชริกูดัดเซนปေးနိုင်မယ်ဆိုရင်ဒီไต่ปွဲကြီးကပိုหมုပ်ပြီးတော့ซ้อๆปွဲဖိမ့်ไต่ปွဲကိုอောက်နိုင်มาဖြစ်တယ်ဆိုတော့ဒီနေရာမှာကျွန်တော်တို့เนาะဒီအစိုးအမိတ်အင်းတစ်ခုပေါ့ဗျာအဲ့လားလေးကိုကျွန်တော်တင်ကြချက်ပါတယ်เนาะအဲ့ဒါကဘာလဲဆိုတော့လက်နက်ไก่ခြားတဲ့หลูซိုးริ ရက်တက်သွားလို့ဖို့ကလူကောင်းတွေရဲ့လက်แทဲမှာလက်နဲ့ရှိဖို့လူတဲ့ဆိုတဲ့အစိုးအမိတ်လေးတစ်ခုပါဒါပြီအလုံးမှန်ကန်လက်တွေ့ကြတဲ့အစိုးအမိတ်ပါဆိုတော့ကျွန်တော်ရဲ့လူကောင်းတွေအရင်တော့ဘုံတက်သားတွေတော်လည်းရေးမ orie လက်แทဲမှာကျွန်တော့်ရဲ့လက်နဲ့တေရှိသားမှသာလေအများရန်ကြိုင်နိုင်မှသာလေတက်စင်ပင်းနိုင်မှသာလေ လက်နဲ့ကြိမ်ပြီးသိုးသွန်းနေတယ်မင်းအောင်နိုင်တကွာသူ့ရဲ့စစ်ခွေးရဲခွေးတွေကိုကျွန်တော်တို့နိုင်နေနိုင်มาဖြစ်တယ်ကျွန်တော်တို့ခြင်မုံးနိုင်มาဖြစ်တယ်ဒါကြောင့်မလို့ဒီမစ်ရှင်ကြီးเนี่ยကျွန်တော်တို့ဒီယူပုံကြီးเนี่ยကျွန်တော်တို့ရှက်ကိုဆက်ပြီးတော့ฉีดတ်နေပါတယ်ဆိုတော့ဆက်ပြီးฉีดတ်တယ်ဆိုတဲ့နေရမယ်ကျွန်တော်မိဘပြည်သူတွေကိုတင်ပြခြင်းတယ်ကျွန်တော်တို့အဖွဲ့အစည်းအသီးသီးကနိုင်ငံတကာကိုလည်းစောင့်မနေဘူး கே တင်းရှင်ကိုလည်းကျွန်တော်တို့စောင့်မနေဘူးเนาะ ကွန်ညီမတူကိုလေထိုင်မဆောင်နေဘူးကျွန်တော်တို့ရဲ့ဘီတွဲမှရှိတဲ့ဘီသွင်းအင်အားနဲ့မြန်မာကဗာရက်ရက်ကိုရောက်နေတဲ့မြန်မာတွေရဲ့အင်အားကျွန်တော်တို့ကမြန်မာအချင်းချင်းကိုပဲကျွန်တော်တို့အားကိုးပြီးတော့ယုံကြည်စွာဖြင့်ကျွန်တော်တို့တိုက်ပွဲဝင်နေကြတယ်ဒါကြောင့်မလို့ကျွန်တော်တို့လောက်เสียရာရှိတာဒီကိုလုံနေကြတယ်ဒါကြောင့်မလို့ကျွန်တော်တို့တွေနော်ကျွန်တော်တို့ထုတ်လောက်เสียရာ quality ကောင်းကောင်းပစ္စည်းတွေကျွန်တော်တို့ထုတ်လုပ်နေတယ်ထုတ်လုပ်ဖို့စီစဉ်နေတယ် ဒါကိုကျွန်တော်တင်ပြခြင်းပါတယ်ဆောလိုကျင်လာကတကယ်ကိုအေးအသွေးကောင်းပြီးတော့ဒမ်းမီဒင်းပြစ်ချက်ပြစ်ရန်သူရဲ့လက်နက်ထဲသာနိုင်နေကျွန်တော်တို့လက်နက်ပြီးသူရဲ့လက်ထဲကိုပရမတ်ဆုံးချက်နိနေအရေးတော့ပုံတသားရဲ့လက်ထဲကိုမြောပြပြောက်ကြဲလက်ထဲကိုကျွန်တော်တို့ရောက်ခုကိုကျွန်တော်တို့စ조사လုက္ကိုင်နေပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ခရီးကတော်တော်လေးရောက်နေပါဘီ ကြာ जा မလို့ဒီအရာကိုကျွန်တော်တို့အနေနဲ့ပြီးသူကိုတင်ပြပါတယ်ကျွန်တော်တို့ပြီးသူကိုပြန်လည်ပြီးတော့ချပြပါပါအဲ့ဒီခါကြာလို့ရှိရင်ဒီလိုအပ်တဲ့အရာတွေအတွเนาะကျွန်တော်တို့အဖွဲ့အစည်းသီးသီးတော့လကောက်เนาะမဟာမိတ်တွေတော့လကောက်ကမ္ဘာနိုင်ငံအသီးသီးမှာရှိတဲ့ကျွန်တော်တို့မိဖတ်တွေလည်းတော့လကောက်ပြီးသူအားလုံးရဲ့စုပေါင်းစွာအား ਨੇ ကျွန်တော်တို့ဓာကြီးကိုအရှိအဟုန်နဲ့ထွက်져มาဖြစ်ပါတယ်ကျွန်တော်ရလာတဲ့ပစ္စည်းတွေကို တော့တဖွဲ့ကောင်းတူကောင်းမဟုတ်ပဲ ਨੇ ကျွန်တော်တို့လှိုင် lain လေးထုတ်ပြီးတော့အဖွဲအစည်းအသီးသီးကိုတက်စင်ပေးနိုင်မဟုတ်ဘူးခရီးတွေရှောက်လမ်းနေပါတယ်เนาะကျွန်တော်တို့ခရီးတိုင်းခရီးတိုင်းကဘုရားမဆုံးခြေတလန်းနဲ့စားကြရတာဖြစ်ပါတယ်ကျွန်တော်တို့ခြေလန်းပေါက်များစွာကိုလှမ်းပြီးနေပါ။ဒါကိုကျွန်တော်အပီသူကိုတင်ပြခြင်းပါတယ်နောက်ပါလိုအပ်လာတဲ့အချက်လက်တွေရှိမယ်အသေးစိတ်ကျွန်တော်ပီသူကိုတင်ပြလာတဲ့တရင်အချက်လက်တွေရှိမယ် အဲ့ဒီတင်ပြလို့ရမဲ့သရေချက်လက်တွေကိုကျွန်တော်တို့ဖီသူကိုတင်ပြมาဖြစ်ပါတယ်အဲ့ဒီအခါကြာရင်ကျွန်တော်တို့တွေဒီတော်လိုင်းရေးကြီးဒီအေးရောဘုံကြီးအောင်ပြန်ဖို့လိုအတွက်အားလုံးကျွန်တော်တို့ဝိုင်းဝန်းគុကြီးပေးကြပါကျွန်တော်တို့တွေအဖွဲအစည်းရှိပါတယ်အဲ့ဒီအဖွဲအစည်းတွေနဲ့စုပေါင်းပြီးတော့ကျွန်တော်တို့မြန်မာတပီလုံးလွှမ်းခြုံပြီးတော့គុကြီးနိုင်အောင်เนาะကျွန်တော်တို့တက်ဆင်ပေးနိုင်အောင်လုပ်နေတယ်ဆိုတော့ကိုကျွန်တော်ဒီနေရာကနေသရေကောင်းဘားခြင်းပါ ဒီဟာကြီးအောင်မြင်သွားရင်ကျွန်တော်မျိုးပြပြောက်ကြားဒီအလုပ်ရဲ့လက်ထဲမှာအော်တိုတွေရောက်လာမယ်နဲ့နဲ့ဒီတွေမင်းကဒီတွေလိုင်လိုင်ရောက်လာမယ်ဒီဟာကြီးကျွန်တော်အောင်မြင်သွားရင်เนาะကျွန်တော်အင်အားကဟိုအယောက်30ပဲရှိလို့လူအယောက်60ပဲရှိလို့လူเนาะအဖွဲ့အစည်းဘို့အဖွဲ့ကထောက်ပံ့ခြင်းမပေးဘူးဆိုတော့ဟာမျိုးတွေအတွက်ကိုเนาะလက်နဲ့မပေးဘူးဆိုတော့ဟာမျိုးတွေကို ကျွန်တော်တို့တက်ဆင်ပေးနိုင်တယ်ကျွန်တော်တို့လုံနေတဲ့ဒီကုဏကမဟာပြော်မြောက်အရေးကြီးတဲ့ဟာကြီးအောင်မြင်သွားရင်နော်ဟိုပါတီနဲ့မဆက်သားလို့လို့ဟိုအဖွဲ့အစည်းရဲ့အောက်မှာမလုံလို့ဆိုတဲ့ဟာမျိုးတွေရဲ့ခေါင်းစဉ်အောက်မှာလက်နက်မရတဲ့အဖွဲ့အစည်းအသီးသီးအထွတ်ကျွန်တော်တို့လက်နက်တွေတက်ဆင်ပေးနိုင်တယ်ဂျာကြီးအောင်မြင်သွားရင်မသိလို့လို့မယုံကြည်လို့လို့နော်နေပြန်တိုးတဲ့ငါးတုံးလို့တနက်ကငါးတုံးတဲ့ဟာမျိုးတွေကိုရှောင်ကွင်းပြီးတော့ အဖော်အစည်းအသီးသီးရဲ့လက်ထဲတကယ်ကိုတင်နှံစင်းပြီးသားတကယ်အရင်တော့ပုံတက်သားအသီးသီးရဲ့လက်ထဲကိုကျွန်တော်တို့ပစ္စည်းစစ်ပစ္စည်းမှန်ညွန့်တီကောင်းကောင်းညွန့်တီကျွန်တော်တို့တက်စင်ပေးနိုင်တယ်ဒီလိုတက်စင်ပေးခြင်းဟာကျွန်တော်တို့မျိုးပြတိုက်ပွဲတွေအထွတ်ပြင်ဆင်ခြင်းဖြစ်တယ်မျိုးသိန်းတိုက်ပွဲတွေအထွတ်ပြင်ဆင်ခြင်းဖြစ်တယ်ပွဲသိန်းတိုက်ပွဲတွေအထွတ်ပြင်ဆင်ခြင်းဖြစ်တယ်ဆိုတော့ကိုကျွန်တော်တို့တင်ပြကြပါမယ်ကျွန်တော်တို့ဒီ ดอลลาร์เยซี่ရဲ့ပုံစံကအများနဲ့ပြောင်းလဲနေပါလေအဲ့ဒီပြောင်းလဲလေတဲ့အနေအထားပေါ်မှာကျွန်တော်တို့ကလိုက်ပါပြောင်းလဲပြီးတော့ညှိနှိုင်းဆောင်ရွက်နိုင်မှသာလေဒီအခြေတော့ပုံကြည့်ကိုကျွန်တော်တို့နိုင်အောင်တိုက်နိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ထပ်မံပြီးတော့တရိန်စကားဗားချင်ပါတယ်ပင်တန်းဆင်းပြီးနေတဲ့မြို့ပြဒေသအပီပီမှာရှိတဲ့ကျွန်တော်တို့ရဲ့ဒေါ်လာရေးသူရဲကောင်းတွေအားလုံးပဲနားဆွင့်ထားပါအားလုံးပဲနားဆွင့်ထားပါ ကျွန်တော်တို့အချက်ပေးခေါင်းလောင်းသင်းမာဖြစ်ပါတယ်အရိခကြိုက်ရင်အသီးသီးအသီးသီးအသီးသီးကျွန်တော်တို့ပြန်လည်ပြီးတော့လူအပ်နေတဲ့အရာတွေကိုကျွန်တော်တို့တက်ဆင်ပေးมาဖြစ်ပါတယ်ဆိုတာကိုကျွန်တော်တင်ပြခြင်းပါတယ်ကျွန်တော်ထပ်မံပြီးတော့တင်ပြခြင်းပါတယ်လက်နဲ့အာကိုနဲ့အနိုင်ချင်းရန်ကားနေတဲ့လူဆိုးတွေကိုရက်တန့်သွားအောင်ခြင်မုန်းဖို့အတော့လူကောင်းတွေရဲ့လက်แทယ်မှာလက်နဲ့ ठी ရှိဖို့ ਲੋ ရဲဆိုတာကို ကျွန်တော်တို့လက်တွေ့အကောင်ထည်ဖော်နေပါတယ်။ဒါကြောင့်မလို့ပြည်သူတွေအားလုံးကကျွန်တော်တို့ကိုဝိုင်းဝန်းပြီးတော့ကူညီကြပါထောက်ပံ့ပေးကြပါဆိုတော့ကျွန်တော်တင်ပြခြင်း ਨੇ ။နောက်တစ်ခုဒီအရေးတော်ပုံကြီးကကျွန်တော်တို့ကအရှိအဟုန်နဲ့ဆက်လက်ပြီးတော့တွားနေပါတယ်။နော်ကျွန်တော်တို့ဘယ်အဖွဲ့အစည်းကိုမှကျွန်တော်တို့မစောင့်ဘူး။ဘ누구ကိုမှကျွန်တော်တို့စောင့်မနေဘူး။နော်ကျွန်တော်တို့လောက်ဆရာရှိတာကိုလောက်နေတယ်။ဆိုတော့အရေးကြီးတာကကျွန်တော်တို့အားလုံးက ပြိုင်းတူတွန်းကြမယ်ပြိုင်းတူတိုက်ကြမယ်ဘုံရန်သူကိုကျွန်တော်တို့ခြေမုံးကြမယ်ဒါကိုကျွန်တော်တင်ပြချင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အရေးကြီးပေါ့နော်စစ်ဆောင်ပီသူတွေရှိတဲ့ကန်ဒီទេသာနော်သဂိုင်းទេသာအဲ့ဒီទេသာတွေကိုလည်းကျွန်တော်တို့ပီသူတွေအားလုံးကနိုင်တဲ့လောက်ဝိုင်းပြီးတော့ကူညီပေးကြပါအတူတပြည့်ရန်ကုန်ကမန္တလေးမှနော်နှစ်မျိုးပေါင်းလိုက်လို့ရှိရင်လူကြီးကဆယ်သန်းကျော်ပါတယ်ဒီဆယ်သန်းကျော်သောပီသူဆိုတာက မြမာတပီလုံးရဲ့လူဦးရေဆိုလို့ရှိရင်၅ပုံတပုံလောက်ရှိပါတယ်ဒါကြောင့်မလို့ရန်ကုန်နဲ့မန္တလေးတကယ်ကိုအူဆောင်မြို့တွေဖြစ်နေဆက်လက်ပြီးတော့ပုံမိုတက်ချွတ်စာဖြင့်ထောက်ပဲ့ရေးတက်သားတော်လကောက်အရေးတော်ပုံတက်သားဖြစ်တော်လကောက်ပုံမိုပြီးတော့ကြက်ကြက်ပြပြန်ပါဝင်ချက်ပါကျွန်တော်တို့စစ်တပ်ထွက်ကုန်တွေကိုထတ်မှတ်ပြီးတော့ပုံမိုပြီးတော့အဆိုင်အောင်နဲ့တပိတ်မှောက်ချက်ပါရန်သူကိုကျွန်တော်တို့ဝိုင်းပြီးတော့ရှင်းကြပါလို့ကျွန်တော်အနေနဲ့တင်ပြခြင်းပါတယ်အရေးတော်ပုံ moksha angu Aoyame.